ဟုတ်ကဲ့အားလုံးပဲမင်္ဂလာပါ AZ Technology မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးသွားမယ်သင်ခန်းစာလေးကတော့ Microsoft AZ သင်ခန်းစာတစ်ခုဖြစ်တဲ့ကျွန်တော်တို့ကိန်းဂဏန်းတွေရှေ့မှာ0ခံပြီးတော့ရိုက်မရတဲ့ပြဿနာလေးကိုဘယ်လိုဖြေရှင်းရမလဲဆိုတာကျွန်တော်ဒီနေ့နည်းလမ်းလေး၃မျိုးနဲ့ပြပြပေးသွားမှာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်ပထမဆုံးပြောချင်တာကကျွန်တော်အခုပြပြမယ့်ဗီဒီယိုလေးကိုစောင့်အောင်ကြည့်ပြီးမှသာနားလည်နိုင်မှာဖြစ်ပါတယ်ကျွန်တော်အခုပြပြမယ့်နည်းလမ်းလေး၃မျိုးရဲ့အားသာချက်အားနည်းချက်တွေကိုသိရှိသွားမှာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်တို့ပထမဆုံးကျွန်တော်တို့ကဏ္ဍလေးရိုက်ကြည့်အောင်เนาะโอเคအဲ့ကျွန်တော်တို့ဒီမှာပုံမှန်တိုင်း01ဆိုပြီးတော့ကျွန်တော်ရိုက်ကြည့်မယ်မရအောင်เนาะ02မရဘူး03မရဘူးเนาะအကုန်ပုံမှန်တိုင်းကျွန်တော်0တွေပျောက်သွားတာကိုကျွန်တော်တို့တွေ့ရမှာโอเคเนาะအဲ့တော့ကျွန်တော်တို့ကပထမဆုံးနည်းလမ်းအနေနဲ့ကျွန်တော်တို့တူတော်များလဲတချို့လဲအသုံးပြုနေကြတွေ့ပါเนาะโอเคပထမဆုံးနည်းလမ်းကတော့ကျွန်တော်တို့ကဒါလေးကျွန်တော်ပြန်ဖြတ်လိုက်မယ်เนาะရှေ့ကနေကျွန်တော် apostrophe လေးခံပြီးရိုက်တာပေါ့เนาะโอเคဒါမျိုးလေးပေါ့เนาะ01โอเคအဲ့ဒါကျွန်တော်ရိုက်လို့ရပါပြီโอเคเนาะโอเคဒီ apostrophe လေးကဘယ်နားမှာရှိမလဲဆိုတော့ကျွန်တော်တို့ဒါတွေနဲ့တောက်ချက်ရှိရ key မှာရှိရเนาะအဲ့ဒီမှာရှိပါတယ်ကျွန်တော်ညီမသားရိုက်မယ်ဆိုရင်တော့ဒါတွေတို့တောက်ချိုက်တို့ပုံမယ်เนาะဒါကျွန်တော်အင်္ဂလိပ်ဖောင်းပြောင်းတာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီမှာရိုက်လိုက်တာနဲ့ကျွန်တော်တို့ apostrophe လေးပေါ်လာပြီเนาะကျွန်တော်ရှစ်နဲ့တွဲနေစရာမလိုเนาะပုံမှန်တိုင်းပဲကျွန်တော်တို့ကတစ်ချက်နေတာနဲ့ကျွန်တော်ပေါ်တယ်ပေါ့เนาะโอเคအဲ့တော့ကျွန်တော်တို့ဒီမှာ02 okay ဒီမှာ03 okay 04เนาะ okay ဒါလည်းကျွန်တော်တို့အချို့လဲတည်ပြီးသားဖြစ်မှာပါเนาะ okay ဒါရဲ့အားနည်းချက်တွေကဘာလုပ်လို့ရမလဲဆိုတော့ကျွန်တော်ဒါလေးကိုထောက်လိုက်ပါထောက်လိုက်မှဆိုကျွန်တော်တို့ဒီမှာအဝိုင်အောင်လေးနဲ့ကျွန်တော် error key လေးပြရတယ်โอเคเนาะအဲ့တော့ကျွန်တော်ဒါတွေကကျွန်တော်တို့တွက်ချက်လို့မရအောင်ကျွန်တော်ဒီမှာပေါင်းကြည့်မယ်โอเคเนาะဆက်လက်မှတ်ပြီးကျွန်တော်တို့ဒီမှာပေါင်းကြည့်မယ်โอเคဒီမှာပေါင်းလို့မရအောင်โอเคเนาะဒီမှာအဖြေမထွက်ဘူးပေါ့เนาะပုံမှန်တော့ဒီအောက်မှာအဖြေထွက်ရမယ်เนาะโอเคအဲ့တော့ကျွန်တော်တို့ကဒါအားနည်းချက်လေးကကျွန်တော်တို့ကဏ္ဍတွေကိုတွက်ချက်လို့မရဘူးပေါ့เนาะโอเคအဲ့တော့ကျွန်တော်နောက်ထပ်နည်းလမ်းလေးတစ်ခုစမ်းကြည့်အောင်โอเคเนาะโอเคနောက်တစ်ခုကကျွန်တော်တို့က tab format ပြောင်းပြီးရိုက်တာပေါ့เนาะဒါလည်းတချို့တည်ပြီးသားဖြစ်မှာပါเนาะโอเคအခုကျွန်တော်တို့ရိုက်မယ်အကွက်လေးကိုကျွန်တော်ကိန်းဂဏန်းနဲ့ရိုက်မယ်အကွက်လေးကိုကျွန်တော်တို့ select ပေးလိုက်မယ်ပြီးတော့ရင်ကျွန်တော်တို့ဒီမှာအောက်ဆုံးမှာကျွန်တော် tab ဆိုတာရှိရเนาะအဲ့လိုကျွန်တော်ပြောင်းလိုက်မယ်โอเคဒီမှာလည်းကျွန်တော်ရိုက်ကြည့်မယ်01โอเคရိုက်လို့ရတယ်02 03 04โอเคဒီမှာလည်းကျွန်တော်ရိုက်လို့ရတယ်โอเคเนาะဒါနဲ့ကျွန်တော်ဒါလေးကိုထောက်ကြည့်လိုက်မယ်ဒီမှာလည်းကျွန်တော်မှာ error code လေးပေါ်နေโอเคเนาะဒီမှာအဝိုင်အောင်လေးနဲ့โอเคเนาะဒါလေးကျွန်တော်ပေါင်းကြည့်မယ်ပေါင်းကြည့်မယ်เนาะကျွန်တော်ဒီမှာโอเคဒီမှာလည်းပေါင်းလို့မရဘူးเนาะပေါင်းလို့မရအောင်နှုတ်လို့မရဘူးဘာမှလုပ်လို့မရဘူးအဓိကကျွန်တော်တွက်ချက်လို့မရဘူးပေါ့เนาะကိန်းဂဏန်းတွေကျွန်တော်တွက်ချက်လို့မရဘူးပေါ့เนาะโอเคအဲ့ဒါကျွန်တော်နောက်ဆုံးနည်းလမ်းလေးတစ်ခုကျွန်တော်ပြပြပေးပါမယ်เนาะโอเคနောက်ဆုံးနည်းလမ်းလေးကတော့ကျွန်တော်ပုံမှန်တိုင်းကျွန်တော်ဒီမှာโอเค1ပဲရိုက်မယ်2ပဲရိုက်မယ်3ရိုက်မယ်4ရိုက်မယ်5ရိုက်မယ်โอเคเนาะဒီရှေ့မှာကျွန်တော်တို့က0လေးခံမယ်0လေးခံမယ်ဆိုရင်ကျွန်တော်ဒါလေးကိုဆက်လက်မှတ်လိုက်မယ်โอเคเนาะဒါဒီအကုန်လုံးကျွန်တော်ဆက်လက်မှတ်မယ်ဆက်လက်မှတ်ပြီးကျွန်တော် right click နှိပ်မယ် right click နှိပ်ပြီးကျွန်တော်ဒီမှာformat cell ဆိုတာရှိရเนาะ format cell တွေကိုကျွန်တော်တစ်ချက်ဝင်လိုက်မယ်โอเคဝင်မှုကကျွန်တော်တို့ဒီအောက်ဆုံးမှာ custom ဆိုတာရှိရအဲ့ဒါကိုကျွန်တော်တစ်ချက်ဝင်လိုက်မယ်โอเคဝင်ပြီးသွားရင်ကျွန်တော်တို့ဒီမှာပထမဆုံးနေရာမှာ symbol ဆိုတဲ့နေရာမှာကျွန်တော်1ပေါ့เนาะ1ဆိုတာကျွန်တော်အပေါ်ဆုံးအားလေးကိုကျွန်တော်ပြတာပေါ့เนาะโอเคဒီနေရာမှာကျွန်တော်ရိုက်ထည့်ရမယ် general ကိုကျွန်တော်ဖြတ်မယ်เนาะ general ဖြတ်ပြီးရင်ကျွန်တော်တို့ဒီမှာဥပမာကျွန်တော်က3ညခံမှာဖြစ်တဲ့အတွက်3ညတစ်လုံးခံမှာเนาะ3ညတစ်လုံးခံမှာဖြစ်တဲ့အတွက်3ညနှလုံးရိုက်ထည့်မယ်ဘာဖြစ်လို့လဲဆိုတော့ရှေ့မှာကဏ္ဍတစ်လုံးရှိရဖြစ်တဲ့အတွက်3ညနှလုံးရိုက်ထည့်မှာဒီမှာ01ဆိုပြီးပေါ်နေเนาะဒီ symbol မှာ01ဆိုပြီးဒီမှာလာပေါ်နေရအဲဒါဆိုရပြီကျွန်တော် okay ပေးလိုက်မယ်โอเคအဲ့ကျွန်တော်ဒီမှာ01 02 03 04 05ဖြစ်သွားပြီโอเคเนาะရှေ့မှာ3ညာလေးခံသွားပြီပေါ့เนาะโอเคအဲ့တော့ကျွန်တော်ဒီ AI ကိုကျွန်တော်ပေါင်းကြည့်မယ်ဒီမှာဆိုကျွန်တော်တို့ဒီမှာပြမယ်เนาะ error code မပြတော့ဘူးเนาะဒီမှာ click ထောက်လိုက်မယ်ဆိုဘေးနားမှာ error code လေးမပေါ်တော့ဘူးအဲ့တော့ကျွန်တော်ဒါလေးကိုပေါင်းကြည့်မယ်sum ဆိုပြီးကျွန်တော်ပေါင်းကြည့်မယ်โอเคအဲ့တော့ကျွန်တော်သူ့ရဲ့ပေါင်းတဲ့ရလဒ်လေးထွက်လာပြီပေါ့เนาะโอเคဒါကတော့ကျွန်တော်ကိန်းဂဏန်းတွေကိုတွက်ချက်လို့ရတယ်ပေါ့เนาะโอเคဒီနည်းလမ်းလေးကတော့ကျွန်တော်ကိန်းဂဏန်းတွေတွက်ချက်လို့ရတယ်ဒီနည်းလမ်းလေးကတော့ကိန်းဂဏန်းတွေတွက်ချက်လို့မရဘူးပေါ့နော်โอเคဒါမှမဟုတ်ကျွန်တော်ဖုန်းနံပါတ်တွေရိုက်မယ်ဆိုရင်တော့ကျွန်တော်ဖုန်းနံပါတ်တွေဆိုတာကျွန်တော်တို့ကကိန်းဂဏန်းတွေကိုတွက်ချက်စရာမလိုတဲ့အတွက်ပုံမှန်တိုင်းကျွန်တော်ရှေ့ရပြောတဲ့နည်းလမ်းလေးတွေနဲ့ရိုက်လို့ရတယ်နော်ဒီမှာဆိုကျွန်တော်ဖုန်းနံပါတ်တစ်လုံးရိုက်ကြည့်မယ်โอเคအဲ့ဒါကျွန်တော်ပုံမှန်တိုင်းကျွန်တော်တို့ရှေ့ရပြောတဲ့နည်းလေး apostrophe ခံမယ်ပြီးရင်ကျွန်တော်09ကျွန်တော်8ဒီနေ့
3 4 6ခုပေါ့နော်ကျွန်တော်ဥပမာအနေနဲ့ဖုန်းနံပါတ်ရိုက်ထည့်လိုက်မယ်โอเคနော်โอเคဖုန်းနံပါတ်ရိုက်မယ်ဆိုရင်တော့ကျွန်တော်တို့ပုံမှန်တိုင်းဒါဖုန်းနံပါတ်တွေကကျွန်တော်ကိန်းကနန်းတွေတွက်ချက်စရာမလိုတဲ့အတွက်ဒီတိုင်းရိုက်လို့ရတယ်ပေါ့နော်โอเคဒီနည်းလမ်းနဲ့လည်းကျွန်တော်တို့ကဒီနောက်ဆုံးနည်းလမ်းလေးနဲ့လည်းဖုန်းနံပါတ်ရိုက်ထည့်လို့ရတယ်နော်ကျွန်တော်ဥပမာနဲ့ရိုက်ပြမယ်โอเคနော်အဲ့ဒါကျွန်တော်တို့ပုံမှန်တိုင်းပဲကျွန်တော်တို့9 8 3 2 3 4 5 6ခေါ်ပါတော့ကျွန်တော်ဖုန်းနံပါတ်ရိုက်ထည့်လိုက်မယ်ဥပမာနေနဲ့โอเคဒီမှာ3ယောက်ပြောက်သွားပြီပြောက်သွားပြီဆိုကျွန်တော်ဒီထဲဝင်မယ် format 10ထဲဝင်မယ်โอเคပြီး custom နဲ့ဝင်မယ်ဝင်ပြီးသွားရင်ကျွန်တော်တို့ဒီမှာโอเคပြီးပုံမှန်တိုင်းကျွန်တော်ဒီ channel လေးကိုဖြတ်မယ်နော်ဒီမှာ simple မှာသူဖုန်းနံပါတ်ပြနေဒီမှာဆိုကျွန်တော်ဖုန်းနံပါတ်ဒီမှာဥပမာကျွန်တော်ဒီမှာ10လုံးရှိမှထင်တယ်နော်10လုံးဆိုရင်ကျွန်တော်တို့ဒီမှာ0ကို17လုံးရိုက်ထည့်ရမယ်โอเคအဲ့တော့ကျွန်တော်တို့1 2 3 4 5 6 9 8 9 10 17 0 17လုံးရိုက်ထဲမှာဒီမှာကျွန်တော်တို့09ဆိုပြီးပေါ်လာတာကိုကျွန်တော်တို့တွေ့ရမယ်ဒါတော့ကျွန်တော်တို့ကကိန်းကနန်း10လုံးရှိမယ်ဆို0ကို17လုံးရိုက်ထည့်ရမယ်ကိန်းကနန်း1လုံးရှိရမယ်ဆိုရင်0 2လုံးပေါ့နော်ဒါတော့ဖုန်းနံပါတ်ဖြစ်တဲ့အတွက်ကျွန်တော်တို့က0တစ်လုံးမှခံမှာဖြစ်တဲ့အတွက်ဒီမှာရင်းဆုံးကျွန်တော်ဖုန်းနံပါတ်ကိုရေးတွက်ကြည့်ပါဖုန်းနံပါတ်10လုံးရှိရဆို0ကို17လုံးရိုက်ထည့်ရမယ်โอเคเนาะလောက်ဆိုနားလည်မယ်ထင်တယ်เนาะအဲ့ဒါကျွန်တော်ဒီမှာ309ဖြစ်သွားပြီပြီးโอเคပေးလိုက်မယ်โอเคဒီနည်းနဲ့လည်းကျွန်တော်တို့ဖုန်းနံပါတ်တွေရိုက်ထည့်လို့ရတယ်เนาะဒါနဲ့ဖုန်းနံပါတ်တွေရိုက်မယ်ဆိုရင်တော့ကျွန်တော် recommend ပေးချင်တာကတော့ကျွန်တော်ရှေ့ကနီလန်လေးကိုအသုံးပြုတာတော့ပို့ပြီးတော့ကောင်းတယ်ပေါ့เนาะဒါတွေကဖုန်းနံပါတ်တွေဆိုတာတွက်ချက်စရာမလိုတဲ့အတွက်เนาะရှေ့ကနီလန်လေးကိုအသုံးပြုတာပို့ပြီးမြန်တယ်ပေါ့เนาะကိန်းကနန်းတွေကိုတွက်ချက်မယ်ဆိုတော့ကျွန်တော်အခုပြောတဲ့နောက်ဆုံးနီလန်လေးကို format cell ကိုအသုံးပြုပြီးတော့ format cell ကိုအသုံးပြုရတော့ပို့ပြီးတော့အဆင်ပြေရပေါ့เนาะโอเคကျွန်တော်ကဒီမှာ0နှလုံးခံမယ်ဆိုလဲရရပါတော့ဒီမှာ0 1 2 3 โอเคเนาะဒီမှာ0နှလုံးခံမယ်ဆိုရင်โอเคเนาะပြီးတော့ right click နေမယ်ပြီးရင်ကျွန်တော် format cell ထဲဝင်မယ် custom နဲ့ဝင်မယ်โอเคဒီမှာကွာဆိုပြီး symbol ပြနေဒါကြည့် general ဖြတ်မယ်ပြီးရင်ကျွန်တော်0နှလုံးခံမှာဖြစ်တဲ့အတွက်0ကို3လုံးရိုက်ထည့်ရမယ်เนาะပုံမှန်တက်ရှိပြီးသားဖြစ်တဲ့အတွက်ကဏ္ဍတစ်လုံးရှိရဖြစ်တဲ့အတွက်0နှလုံးဆိုရင်ဒီမှာ01ဖြစ်သွားပြီ0 3လုံးဆိုရင်001ဖြစ်သွားပြီโอเคအဲ့ဒါကြောင့်001 002 003โอเคเนาะဒါတော့သဘောတရားသိသွားပြီဆိုရင်ကိုကြိုက်တယ်လို့အသုံးပြုလို့ရသွားပြီပေါ့เนาะโอเคနောက်ဆုံးတစ်ခုကျွန်တော်ပြောချင်တာကကျွန်တော်တို့မြန်မာစာတွေကိုဘယ်လိုရိုက်မလဲပေါ့เนาะမြန်မာစာနဲ့ကိန်းကနန်းတွေဘယ်လိုရိုက်မလဲပေါ့เนาะโอเคအဲ့တော့ကျွန်တော်ကအမှောင်ဆုံးမြန်မာစာလေးပြောင်းလိုက်မယ်โอเคเนาะပြောင်းပြီးသွားရင်ကျွန်တော်တို့ဒီမှာโอเคဒီမှာ01ဆိုပြီးရိုက်မယ်မပေါ်ပေါ့เนาะအဲ့ဒါကျွန်တော်အဲ့ဒါ2ပဲရိုက်မယ်3ပဲရိုက်မယ်4ရိုက်မယ်โอเคเนาะဒီကျွန်တော်တို့ဒီမှာတွဲချလိုက်မယ်โอเคဒါမျိုးလေးကျွန်တော်တို့ရိုက်ပြီးသွားပြီရိုက်ပြီးတော့ကျွန်တော်ညီမစာရေးဆိုရင်ကျွန်တော်တို့01ဘယ်လိုခံမလဲပေါ့เนาะအဲ့ဒါကျွန်တော်ဒီတိုင်းပဲပုံမှန်တိုင်းဆက်လိုက်ပေးလိုက်မယ်ပြီးရင်ကျွန်တော် right click နေမယ် format cell ထဲဝင်မယ်โอเคဒီမှာကျွန်တော် custom နဲ့ဝင်ပြီးသားပါเนาะโอเคဒီမှာဆိုကျွန်တော်မြန်မာစာမှာကြာထူးခြားချက်တစ်ခုရှိရတယ်ကျွန်တော်ဒီဟာလေးတွေကိုအကုန်ဖြတ်စရာမလိုသူရှေ့မှာကျွန်တော်ကအမှဒါဒီစာလေးရိုက်ပြထားတယ်เนาะဒါတွေကိုကျွန်တော်ဖြတ်စရာမလိုနောက်ကကျွန်တော်က0လေးလိုက်ထည့်ပေးလိုက်အောင်ပါเนาะဒီမှာ0တစ်လုံးရှိရယ်နောက်တော့တစ်လုံးထပ်ထည့်ပေးလိုက်မယ်အဲ့ဒါကျွန်တော်01ဖြစ်သွားပြီโอเคเนาะဒီမှာလည်း0နှလုံးပေါ့ရိုက်ထည့်ရတယ်เนาะကျွန်တော်0ရှေ့မှာတစ်လုံးမှခံပါကိန်းကနန်းလည်းတစ်လုံးနဲ့ရှိရဖြစ်တဲ့အတွက်0နှလုံးရိုက်ထည့်ရမယ်အဲ့တော့မှကျွန်တော်01ဖြစ်သွားမယ်โอเคเนาะကျွန်တော်ပြောတဲ့ဘောတရားနားလည်မယ်ထင်တယ်เนาะရှေ့ရတိုင်းပါပဲเนาะသူကရှေ့မှာဒါဒီစာလေးပို့ရတာပဲရှိမယ်โอเคเนาะနောက်က00ကအတူတူပါပဲเนาะရှေ့ကအင်္ဂလိပ်စာနဲ့အတူတူပါပဲအင်္ဂလိပ်စာကြတော့ကျွန်တော်ဒီစာလေးမရှိဘူးကျွန်တော်အကုန်ဖြတ်ပြီးတော့เนาะ January ဆိုတာလေးပေါ်နေမှာအားလေးကိုအကုန်ဖြတ်ပြီးတော့ဒီရှေ့မှာ0ရိုက်ထည့်ပေးရတယ်ပေါ့เนาะโอเคဒီလောက်ဆိုရင်နားလည်မယ်ထင်တယ်เนาะအဲ့တော့ကျွန်တော်ဒီမှာ01ပေါ်သွားပြီပြီးရင်ကျွန်တော်โอเคပေးလိုက်မယ်အဲ့တော့ကျွန်တော်ဒီမှာ01 02 03 05 06ဆိုပြီးပေါ်လာပြီโอเคเนาะโอเคဒါကကျွန်တော်ညီမစာတွေကိုရိုက်တဲ့နည်းလေးပေါ့เนาะโอเคโอเคဒါလည်းကျွန်တော်ပေါင်းလို့ရမယ်စမ်းဆိုပြီးကျွန်တော် sorry စမ်းဆိုပြီးကျွန်တော်ပေါင်းကြည့်မယ်โอเคအဲကျွန်တော်25ဆိုပြီးပေါ်လာsorry ဒီမှာပေါင်းကြည့်မယ်โอเคဒီမှာ21ပေါ့နော်โอเคဒါမျိုးလေးကျွန်တော်တို့ပေါင်းလို့ရမယ်ပေါ့နော်โอเคဒါကတော့ကျွန်တော်တို့နောက်ဆုံးနီလန်လေးကတော့ကိန်းကနန်းတွေကိုတွက်ချက်လို့ရမယ်ပေါ့နော်ဒီရှေ့ကနီလန်လေးကတော့ကျွန်တော်ကိန်းကနန်းတွေကိုတွက်ချက်လို့မရဘူးဒါတွေကကျွန်တော်ဘယ်လိုနေရာမှာသုံးပြလဲဆိုတော့ကျွန်တော်ကိန်းကနန်းတွေကိုတွက်ချက်စရာမလိုဘူးနော်ပုံမှန်တိုင်းရိုက်တဲ့နေရာတွေပေါ့နော်ဥပမာကျွန်တော်ဖုန်းနံပါတ်တွေရိုက်တဲ့နေရာတို့ပါဘူးဆိုရင်ဒီနီလန်လေးကိုအသုံးပြုပါတယ်နော်အသုံးပြုတာပို့ပြီးတော့အဆင်ပြေရပေါ့နော်ကိန်းကနန်းတွေတွက်ချက်မယ်ဆိုတော့အခုကျွန်တော်ပြောတဲ့နောက်ဆုံးနီလန်လေး format cell ကိုအသုံးပြုပြီးတော့ format cell ကိုအသုံးပြုရတော့ပို့ပြီးတော့အဆင်ပြေရပေါ့နော်ဒါကတော့ကျွန်တော်တို့ကိုကြိုက်တဲ့နီလန်ကိုအသုံးပြုလို့ရပါတယ်โอเคเนาะโ
Okay ဒီလောက်ဆိုရင်ကျွန်တော်တို့ကိန်းကနနေရှေ့မှာ0ခံပြီးတော့ရိုက်မြရတဲ့ပြဿနာလေးကိုဘယ်လိုဖြေရှင်းရမလဲဆိုတာကိုနားလည်လောက်ပြီလို့ထင်ပါတယ်နော် Okay ကိုအသုံးပြုမဲ့အခြေအနေပေါ်မူတည်ပြီးတော့ကိုကြိုက်တဲ့နီလန်ကိုအသုံးပြုလို့ရပါတယ်ကိုကကိန်းကနနေတွက်ချက်မယ်ဆိုရင်တော့ကျွန်တော်အခုပြောတဲ့နောက်ဆုံးနီလန်လေးကိုအသုံးပြုပါကိုကကိန်းကနနေမတွက်ချက်ဘူးပုံမှန်တိုင်းရိုက်မယ်ဆိုရင်တော့ကျွန်တော်တို့ဒီနီလန်လေးနှစ်ခုတွေကကျွန်တော်တို့ tab format ကိုအသုံးပြုတာဖြစ်ဖြစ်ရှေ့က apostrophe ခံပြီးရိုက်တာဖြစ်ဖြစ်ဒီနီလန်လေးနှစ်ခုတွေကကြိုက်တဲ့နီလန်ကိုအသုံးပြုလို့ရပါတယ် Okay နော် Okay ဒီနေ့သင်ခန်းစာလေးကမိမိတို့အတွက်တစ်စုံတရာအကျိုးရှိခဲ့မယ်ဆိုရင် like and subscribe လေးပြုလုပ်ပေးနိုင်ပါတယ်ဒီသင်ခန်းစာလေးနဲ့ပတ်သက်ပြီးနားမလည်ရရှိရင်ကျွန်တော်ရဲ့ YouTube comment box မှာမေးသွားလို့ရပါတယ် Okay ဒီနေ့တဲ့သင်ခန်းစာလေးကတော့ဒီလောက်ပါပဲเนาะနောက်ထပ်သင်ခန်းစာတွေမှာကျွန်တော်တို့ပြန်တွေ့ကြမယ်เนาะကျွန်တော်ရဲ့သင်ခန်းစာလေးတွေကိုအသစ်တင်နိုင်သိချင်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ YouTube channel လေးကိုလည်း subscribe လုပ်ထားကြပါเนาะဒါမှသာကျွန်တော်သင်ခန်းစာအသစ်တင်နိုင်သိရှိနိုင်မှာဖြစ်ပါတယ် Okay အားလုံးပဲအဆင်ပြေကြပါစေခင်ဗျာ